တင်ဘလောက်တုံတုံမကုံနိုင်လောက်အောင်ကျွဲဝချမ်းသာမှုကိုအိမ်မက်မဖူးပါသလားတင်အမြဲတမ်းအသက်ရှင်နိုင်မဲ့အခွင့်အရေးရရှိမယ်ဆိုရင်နောက်ထပ်မြင်တွေ့နိုင်မဲ့အရာအားလုံးကိုစိတ်ကူးယဉ်ကြည့်ဖူးပါသလားအချို့သောသူများအတွက်တော့အဲ့ဒီအိမ်မက်တွေကကိုယ်ပိုင်အသက်ဝင်လာသလိုဖြစ်လာသွားတတ်ပြီးအချို့သူတွေအတွက်ကတော့သူတို့ရှာဖွေနေလေအရေးကြီးဆုံးအောင်မြင်မှုတစ်ခုစီကိုရောက်အောင်ခိုးဆောင်သွားနိုင်တယ်အလွန်အမင်းဆွဲလန်းစရာကောင်းတဲ့အရာတစ်ခုအဖြစ်ပြောင်းလဲသွားတတ်ပါလေမင်္ဂလာပါ UNTT Podcast အစီအစဉ်ကကြိုဆိုပါရဗျာဒီနေ့မှာတော့ဒေါက်တာ E.J. Hall မြတ်ရဲ့ Alchemy ဆိုတဲ့ကျမ်းကြီးတွေကနေပြန်လည်တင်ဆက်ခြင်း Podcast အစီအစဉ်ဖြစ်ပါတယ်ဗျာကျွန်တော်အနေနဲ့မူရင်းစာအုပ်အတိုင်းသာပြန်လည်တင်ဆက်ခြင်းတတ်တာဖြစ်ပါတယ်ဗျာဒီနေရာမှာဘာသာရေးယုံကြည်မှုကမြင်တွေနဲ့ရောရှက်မသွားစေချင်ပါဘူးခင်ဗျာနိဗ္ဗာန်ဤတကားပေါင်မဟုတ်တော့ကြောင်းမိတ်ဆွေတို့အနေနဲ့လောကီဘဟုတုတအနေနဲ့သာမှတ်သားသင့်ပါတယ်လို့အကြံပြုလိုက်ပါရစေဗျာဒေါက်တာ E.J. Hall မြတ်ရဲ့မှတ်တမ်းတိုက်ထဲကဒီနေ့ညတင်ဆက်မယ့်ဇာတ်လမ်းတွေဟာစိတ်ကူးရင်ပုံမြင်တွေမဟုတ်ပါဘူးဗျာဒီအချက်အလက်တွေကို20ရာစုရဲ့အကျော်ကြားဆုံးသိပ္ပံနဲ့သမိုင်းပညာရှင်တဦးဖြစ်တဲ့ဒေါက်တာ E.J. Hall မြတ်ရဲ့သူတေသနာမှတ်တမ်းတွေပေါ်မှာအခြေခံထားတာဖြစ်ပါတယ်ဒေါက်တာ Hall မြတ်ဟာတာမန်စာရေးစာတယောက်မဟုတ်ပါဘူးဗျာသူဟာ Cambridge တက္ကသိုလ်ကနေသိပ္ပံဘွားရရှိခဲ့တဲ့ဓာတုဗေဒပညာရှင်တဦးဖြစ်တယ်လို့အဂိရတ်ပညာရပ်တွေနဲ့ရှေးဟောင်းအာရဗီဘာသာစကားကိုလည်းကျွမ်းကျင်နှံ့ဆက်သူဖြစ်ပါတယ်သူဟာအဂိရတ်ပညာကိုမော်အတတ်ဆိုတဲ့အမြင်ကနေခေတ်သစ်သိပ္ပံပညာရဲ့အမြင်တွေအဖြစ်ပြောင်းလဲပေးခဲ့တဲ့ပုဂ္ဂိုလ်ကြီးပါဗျာသူ့ရဲ့တသက်တာလုံးသူတေသနာပြုခဲ့တဲ့ Alchemy ဆိုတဲ့ကျမ်းကြီးဟာယနေ့ထက်တိုင် Agrit လောကမှာဥရောပရဲ့တင်ယိုးကြီးတစ်ခုအဖြစ်အခိုင်အမာဆုံးနဲ့အသေးစိတ်ဆုံးမှတ်တမ်းအဖြစ်တည်ရှိနေပါတယ်။ Agrit ပညာ Alchemy ဆိုတဲ့စကားလုံးကိုကြားလိုက်တာနဲ့လူအများစုဟာမောင်မဲတဲ့အခန်းထဲမှာဖုန်ထူနေတဲ့စာအုပ်တွေကြားမှာမိဖို့တစ်ခုကိုအသေးအတန်းမှုရင်တာမန်တတ်တူကနေရွှေချစ်အောင်ကြိုးစားနေတဲ့လူတစ်ယောက်ကိုပဲမြင်ရောက်မိကြတယ်မဟုတ်လားဗျာဒါဟာမှန်တင်တဲ့လောက်မှန်ပေမဲ့ Agrit ပညာရဲ့သမိုင်းကြောင်းဟာဒီထက်အများကြီးပိုပြီးကျေပြန့်နေပါတယ်ဒေါက်တာ Hall မြတ်ရှင်းပြထားတာဒီကတော့ Agrit ပညာဟာသိပ္ပံပညာတတ်မဟုတ်တယ်လို့တသနာပညာတတ်လည်းမဟုတ်ပါဘူးဒါဟာလူသားတွေရဲ့စัจ jwala အပေါ်နားလည်မှုဘာသာရေးယုံကြည်မှုနဲ့ရုပ်ဝတ္ထုပစ္စည်းတွေရဲ့ပြောင်းလဲခြင်းသဘာဝကိုပေါင်းစပ်ထားတဲ့အမှုပညာတစ်ခုဖြစ်ပါတယ်လေပန်းတန်နေရအနေနဲ့ရုပ်ဝတ္ထုနဲ့စိတ်ဝိညာဉ်ဆိုပြီးရှင်းပြထားပါတယ်အဂိရဆရာတွေမှာအဓိကရည်မှန်းချက်နှစ်ခုရှိပါတယ်ပထမတစ်ခုကတော့ Christ ပိုးရခေါ်တဲ့တတုနှိမ်မျိုးကိုရွှေဖြစ်အောင်ပြောင်းလဲခြင်းပါသူတို့ရဲ့အယူဆအရတဘာဝလောကကြီးတွေကတတုဖန်တမြဟာပြီးပြည့်စုံတဲ့ရွှေဖြစ်ဖို့ဦးတည်နေကြတာပါဒါပေမဲ့မြေကြီးအောက်မှာရွှေဖြစ်ဖို့ကနှစ်ပေါင်းထောင်ကြီးကြာမြင့်တတ်တဲ့အတွက်အဂိရဆရာတွေကသူတို့ရဲ့ဓာတ်ခွဲခန်းထဲမှာအဲ့ဒီဖြစ်စဉ်ကိုအချိန်တိုအတွင်းဖြစ်အောင်အရှိန်မြင့်ပေးဖို့ကြိုးစားကြတာဖြစ်ပါတယ်ဒုတိယတစ်ခုကတော့စိတ်ပိုင်းဆိုင်ရာတန်ဆင်ခြင်းပါတတုတွေကိုအညစ်အကြေးစင်အောင်လုပ်တယ်လို့ပဲအဂိရဆရာရဲ့စိတ်ကိုလည်းမောဟလောဘတွေကနေကင်းဝေးအောင်တန့်စင်ရပါတယ်စိတ်မဖြူစင်တဲ့သူဟာဓာတ်လုံး Philosopher's Stone ကိုဘယ်တော့မှဖော်ဆက်နိုင်မှာမဟုတ်ဘူးလို့သူတို့ကအခိုင်အမာယုံကြည်ကြပါတယ်ဒါဟာကျွန်တော်တို့အရှိတိုင်းအဂိရပညာရပ်တွေနဲ့အလွန်တူညီနေကြတဲ့အချက်တွေပါပဲဗျဒီနေရာကျွန်တော်အမြင်လေးနဲ့တီးသက်ဆွေးနွေးသင်ပြကြပါတယ်ဒီလိုပညာရပ်တွေဟာနေရာဒေတာတစ်ခုတည်းကနေကမ္ဘာနေရာအရရက်ကိုပြန့်နှံ့စီးဆင်းသွားတဲ့သဘောကိုတွေ့မြင်မိပါတယ်အရှိတိုင်းကိုရောက်တော့အရှိတိုင်းပညာအဖြစ်ခေါ်ဝေါ်တယ်လို့အနောက်တိုင်းကိုရောက်တော့အနောက်တိုင်းပညာလို့ပြညတ်အနေနဲ့ခေါ်ဝေါ်ထုံးဆွဲကြတယ်လို့ထင်မြင်မိပါတယ်ဗျဥပမာဗျကျွန်တော်တို့ဘူးလာဘာသာမှာတော့တရားစကားတွေဆိုရင်ဘယ်သူနီးဘယ်တရားစကားနီးဆိုပြီးပြညတ်အနေနဲ့ခွဲပြောကြတာပဲမလားဒါပေမဲ့တကယ်တမ်းတင်ယိုကြီးတွေရဲ့မူရင်းဌာနချုပ်ကတော့မြတ်ဖို့တာပဲမဟုတ်လားဗျဒီလိုပဲလောကီအတက်တွေဖြစ်ကြတဲ့အဂိရပညာတွေမှာလဲမူရင်းအချုပ်ကတော့နေရာဒေသတစ်ခုထဲကထွက်ပေါ်လာပြီးပြန့်ကျဲသွားကြတဲ့ပညာရဲ့အစိတ်ပိုင်းတွေပဲထိမယ်လို့ထင်မြင်မိပါတယ်ကဲကျွန်တော်တို့ရှေ့ဆက်ရအောင်ဗျဓာတ်လုံးဆိုတဲ့ The Philosopher's Stone ဤလျှို့ဝှက်ချက်အဂိရပညာရဲ့အထွေထိပ်ကတော့ Philosopher's Stone ပါရမီရှင်တို့ဤကြောက်တုံးပါပဲဒါဟာကြောက်ခဲပုံစံဖြစ်ချင်မှဖြစ်မယ်အမုံဒါမှမဟုတ်စီးဤပုံစံမျိုးလည်းဖြစ်နိုင်တယ်ဒီဓာတ်လုံးရဲ့ထူးခြားချက်ကတော့
တင်တာမန်တတုတွေကိုချက်ချင်းရွှေဖြစ်စေနိုင်တယ်နှစ်ယောဂအားလုံးကိုပျောက်ကင်းစေမဲ့လူအသက်ကိုထာဝရရှည်စေမဲ့မသေးစေ elixir of life ဖြစ်တယ်သုံးအပင်တွေကိုတခဏအတွင်းကြည်ထွားစေနိုင်တယ်လို့ရုပ်မြတ်ယတနာတွေကိုလည်းဖန်တီးနိုင်တယ်လို့ဆိုပါတယ်လေးသင်္ကေတတွေနဲ့လျှို့ဝှက်စာတမ်းတွေဘာကြောင့်အဂိရကျမ်းတွေကနားလေရခတ်နေတယ်လဲဒေါက်တာဟောမြတ်ကအချက်နှစ်ချက်နဲ့ထောက်ပြပါတယ်ပထမချက်ကတော့ဒီပညာရဟာသူတို့ကိုးကွယ်တဲ့ဘုရားသခင်ကပေးသနာတဲ့ဆုလာဘဖြစ်လို့မထွိုက်တန်းတဲ့သူတွေစိတ်ဓာတ်မကောင်းတဲ့သူတွေလက်ထဲမရောက်အောင် symbol တွေနဲ့ဖုံးကွယ်ထားတာပါလို့ဆိုထားပါတယ်ဒုတိယအချက်ကတော့အဲ့ဒီခေတ်ကဘာသာရေးအာဏာပိုင်တွေရဲ့နှိပ်ကွပ်မှုကိုကြောက်တဲ့အတွက်စာတမ်းတွေကိုပဟေလီစံစွာရေးသားခဲ့ကြတာဖြစ်တယ်လို့ဒါလည်းအလွန်မှန်ကန်တဲ့အတွေးခေါ်ပဲနော်ငါဓာတုဗေဒရဲ့အခြေခံအုတ်မြတ်တွေအဂိရစီရာတွေကရွှေရှာရင်းနဲ့မတော်အဆရှာဖွေတွေ့ရှိခဲ့တဲ့အရာတွေကဒီနေ့ခေတ်သိပ္ပံပညာအတွက်အဖိုးမဖြတ်နိုင်တဲ့အမွေနှစ်တွေဖြစ်လာပါတယ်။ဘောင်းတန်အော်ဒီအက်ဆစ်အမျိုးမျိုးဥပမာရွှေကိုအရေးပြောစေတဲ့ aqua regia နဲ့ဓာတုဗေဒဆိုင်ရာအခြေခံနည်းလမ်းတွေကိုသူတို့ကစတင်လမ်းဖောက်ခဲ့တာဖြစ်ပါတယ်။ဒါကြောင့်အဂိရစီရာတွေကိုလူလိမ်လူညာတွေလို့မမြင်ပဲလူသားမျိုးသားရဲ့သိပ္ပံသမိုင်းမှာအရေးပါတဲ့ရှေ့ဆောင်လမ်းပြတွေအဖြစ်ဒေါက်တာဟောမြတ်ကထုတ်ပြပြီးရေးသားထားတယ်ဗျဒီညမှာတော့ဒေါက်တာဟောမြတ်ရဲ့သူတေသနမျက်လုံးတွေအတူကျွန်တော်တို့ဟာအတိတ်ကာလကဝိဇ္ဇာတွေရဲ့လျှို့ဝှက်ထပ်ခွဲခန်းဒီစီကိုလိုက်ပါသွားကြအောင်ဗျာကျွန်တော် channel လေးကတင်ထားတဲ့ဗီဒီယိုအားလုံးကိုတစုတစည်းတွေအဆက်မပြတ်နားဆင်နိုင်ဖို့ playlist စုစည်းပေးထားပါတယ် channel ရဲ့ playlist tab ထဲမှာဝင်ရောက်ပြီးအလုပ်လုပ်ရင်းဖြစ်စေအိယာဝင်ကာနီးမှာဖြစ်စေအေးလူလူတပုတ်ပြီးတပုတ်အလိုလျောက်နားဆင်ချင်တယ်ဆိုရင်တော့အဲ့ဒီ playlist လေးကိုနှိပ်ပြီးနားဆင်ဖို့ဖိတ်ခေါ်ချင်ပါတယ်ဗျာကျွန်တော်တို့ဟာအကီးရဲ့သမိုင်းရဲ့အကြော်ကြားဆုံးနဲ့အစစ်အမှန်ဆုံးလို့ထင်မြင်ယူဆရတဲ့ဇလန်တပုတ်စီကိုရောက်ရှိလာခဲ့ပါပြီဒေါက်တာ E.J. ဟိုမြတ်ကဒီအခါမှာတာမန်စာရေးကူသူတရားဟာဘလိုနီးနဲ့ကဘာကျော်ဝိစာကြီးဖြစ်လာခဲ့တယ်လဲဆိုတာကိုသူ့ရဲ့ကိုယ်တိုင်ရေးမှတ်တမ်းတွေနဲ့ချိန်ထိုးပြီးတင်ပြထားပါတယ်။အနောက်တိုင်းအဂိယပညာရှင်တွေထဲကလူတဦးဖြစ်တယ်လို့နှစ်ပေါင်း600ကျော်လောက်တိုင်အောင်ကြားဟဲပြီမဲ့ယနေ့အထိမွေးဖွားတဲ့တက္ကသိုလ်တွေမတူညီကြတာတော့ယနေ့ခေတ်အထိလူတွေဟာသူ့အကြောင်းကိုပြောနေကြတော့ညင်းခုန်နေကြတော့စိတ်ဝင်စားမှုအဖြစ်ပြောစမှတ်ပြုနေကြရင်ပယေရီပေါင်းများစွာအဖြစ်ပေးစွမ်းခဲ့သူကတော့ပြင်သစ်နိုင်ငံပါရီမြို့ကနီကိုလတ်ဖလမဲလူခေါ်alchemist တယောက်အကြောင်းပဲဖြစ်ပါလေဗျာပါရီမြို့ကသူ့ရဲ့နေအိမ်ကြီးဟာလည်းယနေ့ခေတ်အထိမပျက်စီးပဲတည်ရှိနေတော့မယ်ဗျာနီကိုလတ်ဖလမဲရဲ့ဘဝကိုတော့အလေခေတ် alchemy သမိုင်းထဲမှာမှတ်တမ်းအပြည့်စုံဘဝတစ်ခုအဖြစ်ဖော်ပြခဲ့ကြပါတယ်အဲ့ဒီလိုပြောဆိုရတဲ့အကြောင်းပြချက်ကလည်းရှိနေပါတယ်ဗျာဒီနေရာမှာ alchemist ဆိုတာဥရောပတိုက်သားတဲ့အခေါ်အဝေါ်ကတော့အလေခေတ်နဲ့ရှီအောင်ကာလာတွေမှာ alchemy လို့ခေါ်တဲ့အတတ်ပညာကိုလိလာလိုက်စားသူကိုဆိုလိုတာပါအချင်းကြိုပြောရရင် alchemist ဆိုတာဖြစ်စည်းပြောင်းလဲခြင်းကိုရှာဖွေသူတန်တဲကြေးလိုတာမန်တတုတွေကိုရွှဲဖြစ်ပြောင်းလဲနိုင်မလားဆိုတာကိုစမ်းသပ်လေ့လာသူတွေပါအသက်ရှိခြင်းမတည်ခြင်းကိုရှာဖွေသူ elixir of life လို့ခေါ်တဲ့ဆေးရည်ကိုရှာဖွေပြီးလူကိုအသက်ရှိစေမလားမတည်စေနိုင်မလားဆိုတာကိုလိုက်လံရှာဖွေခဲ့ကြတဲ့သူတွေဖြစ်တယ်လို့ကတိပေးရပါတယ် alchemy လောကဆိုတာကတော့တတုကိုပဲပြောင်းတာတင်မဟုတ်ပါဘူးလူရဲ့စိတ်သဘောထားအသိပညာကိုပါတန်ဆင်းပြီးအစိမ့်မြင့်စေဖို့ဆိုတဲ့အတွေးခေါ်တွေပါဝင်ပါတယ်သူဟာတမိုင်းအမောင်အမိုက်တွေထဲကအပြောအဆိုတွေကောလာဟာလာတွေကြားထဲမှာပဲပေါ်လာလေတခြားလျှို့ရရှမ်းကျတဲ့ပုံကူများလို့မဟုတ်ပဲအချက်အလက်များနဲ့အမှန်တကယ်ချိတ်ဆက်နိုင်တဲ့လူတစ်ယောက်ဖြစ်ခဲ့တာပါ alchemist ဒီထဲမှာ Nicholas Flamel ဆိုတဲ့တမိုင်းဝင်ပုံကူရဲ့အချက်အလက်တွေကတော့အမှန်တကယ်ရှာဖွေစစ်ဆေးရလွယ်ကူတဲ့အမျိုးအစားထဲမှာပါဝင်နေပါတယ်သူဟာခမန်းအထင်ခရစ်နှစ်1330ဝန်းကျင်မှာပြင်သစ်နိုင်ငံဖွန်ဖရတ်ပါရီမြို့ရဲ့အမြုပ်ပယ်မှာရှိတဲ့မြို့လေးမှာမွေးဖွားခဲ့တဲ့ဆိုတာကိုသိရှိထားကြပါတယ်။သူမိသားစုကစင်းရဲနွမ်းပါခဲ့ပေမဲ့အခြေခံပညာရေးကိုတော့ပေးနိုင်ခဲ့ကြပေမဲ့နောက်ပိုင်းမှာသူလိုအပ်လာမဲ့လက်တင်ဘာသာရပ်ကိုတော့လုံလောက်အောင်မတင်ချပေးနိုင်ခဲ့ပါဘူး။သူကအရွယ်မကြီးသေးတဲ့ကလေးဘဝတုန်းကနေက Paris မြို့ကိုပြောင်းသွားပြီး Scrivener စာရေးကုတူတယောက်အဖြစ်အလုပ်ကိုကိုင်ခဲ့ပါတယ်။ဒီအလုပ်ကတော့ပုံနှိစက်မပေါ်သေးတဲ့ခေတ်ကာလတွေမှာစာအုပ်စာတမ်းတွေကိုလက်နဲ့ကူးရေးပေးရတဲ့အလုပ်ဖြစ်ပြီးအဲ့ဒီအချိန်ကာလမှာအတော်လေးအသုံးများတဲ့အသက်မွေးဝမ်းကြောင်းတစ်ခုလည်းဖြစ်ပါတယ်။
ပုံနစ်ဆက်မပေါ်ပေါက်သေးတဲ့ခေတ်ကာလမှာစာတန်းတစ်ခုကိုပြန်လည်ထုတ်လုပ်နိုင်တဲ့နီးလန်းကလက်နဲ့တေးကြစွာကူးရည်ခြင်းတစ်ခုတည်းဖြစ်ပါတယ်။အဲ့ဒီလိုအခြေအနေအောက်မှာ Flamel ကို manuscript လက်ရေးစာတမ်းရောင်းချသူအဖြစ်လဲမှတ်တမ်းတင်ထားကြပါတယ်။အစပိုင်းမှာတော့သူဟာသူ့ရဲ့အသက်မွေးဝမ်းကြောင်းအဖွဲ့ဝင်တွေစုပေါင်းနေထိုင်လုပ်ကိုင်ကြတဲ့ပါရီမြို့ရှိ Cemetery of the Holy Innocents မှာအလုပ်လုပ်ကိုင်ခဲ့ပါတယ်။နောက်ပိုင်းမှာတော့စာရေးကူးသူများအားလုံးနဲ့အတူအစောပိုင်းအလယ်ခေတ်မှာ Chapel လို့ခေါ်ပေါ်တဲ့တင်းငယ်တဲ့ခရစ်ယာန်ဘုရားကျောင်းနေရာအနီးကိုပြောင်းရွှေ့ခဲ့ကြပြီးအဲ့ဒီနေရာကနောက်တစ်ချိန်မှာ Saint Jacques de la Boucherie လို့လူသိများလာခဲ့ပါတယ်။ဒန်တိုင်ရဲ့အရတော့ဒီ Chapel ဘုရားကျောင်းကိုတန်ရှင်းသော Roman Empire ဘုရင်ကအလွန်အရေးကြီးတဲ့တန်ရှင်းသော relic တစ်ခုကိုသိမ်းဆည်းထားဖို့တည်ဆောက်ခဲ့တယ်လို့ယုံကြည်ကြပါတယ်။ Flamel ရဲ့အလုတ်ခံကတီးငယ်ပြီးစာရေးစပွဲငယ်တစ်ခုနဲ့ခုံအသေးလေးတစ်ခုသာထည့်နိုင်လောက်မဲ့အကျယ်သားရှိပါတယ်။ဒါဟာသူ့အတွက်တယောက်တည်းအလုတ်လုပ်ရင်လုံလောက်တဲ့အရွယ်စားပဲဖြစ်ပါတယ်။သူကစာရေးကူးယူခြင်းနဲ့ manuscript ရောင်းခြင်းကိုလုပ်ခဲ့ရပြီးဒီအလုပ်နဲ့သူဟာကြီးမားသောငွေကြီးမရနိုင်သေးပါဘူး။အစပိုင်းမှာသူဟာလူသလိုလွယ်ကူစွာလူဒန်းနိုင်ခြင်းမရှိသေးပါဘူး။1359ခုနှစ်ရဲ့တညမှာ Nicolas Flamel ဟာသူ့ဘဝကိုထာဝရပြောင်းလဲစေမယ့်အိမ်မက်တစ်ခုကိုမှတ်ခဲ့ပါတယ်။ကောင်းကင်တမန်တစ်ပါးကသူ့ရှေ့မှာကိုထင်ပြပြီးရွှေလလုံးတွေနဲ့ရေးထားတဲ့ထူးဆန်းတဲ့စာအုပ်ကြီးတစ်အုပ်ကိုဖွင့်ပြပေးပါတယ်။ကောင်းကင်တမန်က Nicolas ဒီစာအုပ်ကိုတိကျကြည့်ထားပါ။အခုတော့မင်းဘာမှနားလည်ဦးမှာမဟုတ်ပေမဲ့တနေ့မှာတော့တခြားဘယ်သူမှမမြင်နိုင်တဲ့အရာကိုမင်းမြင်တွေ့ရလိမ့်မယ်လို့ပြောခဲ့ပါတယ်။တိတ်မကြခင်မှာလေလူစိမ်းတစ်ယောက်ကသူ့ဆိုင်ကိုအိမ်မက်ထဲကအတိုင်းထပ်တူကြတဲ့စာအုပ်ဟောင်းကြီးတစ်အုပ်ကိုရွှေတင်ကားနှစ်ပြားနဲ့လာရောင်းခဲ့ပါတယ်။စာအုပ်ရဲ့အဖိုးမှာ Abraham the Jew လို့ရေးထားပြီးဂျူးလူမျိုးတွေအတွက်အီဂျစ်ကရွှေလုံးမဲ့လူလျှော့မရှိတွေပါဝင်နေတယ်လို့ဆိုပါတယ်။ထူးခြားတာကဒီစာအုပ်ဟာစုစုပေါင်း22မျက်နှာပါပြီးခုနှစ်ရက်မျက်နှာတိုင်းမှာနားလေရခက်တဲ့ဗဟေလိပုံတွေပါဝင်နေပါတယ်။ပထမပုံမှုရင်းနှကောင်းကိုဝါမျိုးနေတဲ့တောင်ဝဲပုံဒါကတော့ပြက်တာနဲ့ကန့်တို့ဤပေါင်းဆက်လွတ်လျှော့မတင်ကေတာဒုတိယပုံလက်ဝါးကတ်ထိုင်မှာရိုက်ထားတဲ့မှုပုံ volatilization တတူကိုအငွေ့ပြန်တန့်ရှင်းစင်းလွတ်လျှော့မတင်ကေတာတတိယပုံဘရင်တကူကကလေးငယ်တွေကိုတတ်ခိုင်းပြီးသူတို့ရဲ့သွေးတွေကိုရေကန်ထဲမှာစုဆောင်းနေတဲ့ပုံဒါဟာအကြီးရက်မှာ Massacre of the Innocents လို့ခေါ်တဲ့တတူအရေးဖြော်နီးလွတ်လျှော့မဲ့ဖြစ်ပါတယ်1368ခုနှစ်မှာတော့နီကိုလတ်ကသူ့ထက်အသက်ကြီးမိရင်းချက်တဲ့မိုးဆုံမတူဖြစ်တဲ့ Martin Perenelle နဲ့လက်ထပ်လိုက်ပါတော့တယ်ဒါဟာရိုးရိုးလက်ထပ်ပွဲမဟုတ်ပါဘူးသူတို့နှစ်ဦးဟာပိုင်ဆိုင်မှုအားလုံးကိုတရားဝင်ပေါင်းစည်းလိုက်သလိုသူတို့ရဲ့ကံကြမ္မာကိုလည်းတစ်ခုတည်းအဖြစ်ပေါင်းစည်းလိုက်တာပါ Perenelle ရဲ့ရင်းချက်မှုနဲ့သူမရဲ့အရင်အိမ်ထောင်ကရခဲ့တဲ့ဥစာသနာတွေဟာနီကိုလတ်ရဲ့22နှစ်ကြာမဲ့အကီရက်ခီးစဉ်အတွက်အဖိုးတန်တဲ့လောင်းစာတွေချစ်လာပါတော့တယ်။ Flamel ဟာဒီပုံလေးကိုနားလည်ဖို့22နှစ်တိုင်စူးစမ်းခဲ့ပါတယ်။သူဟာစီးပွားရေးတွေဖြတ်ကွက်ပြီးအလွန်ဆင်းရဲသွားပြီမဲ့သူ့ဇနီး Perenelle ကတော့သူ့ကိုစိတ်မပြတ်ဖက်နဲ့အမြဲအားပေးခဲ့ပါတယ်။အကီရက်ပညာမှာ mystical marriage လို့ခေါ်တဲ့အယူဆအတိုင်း Flamel ကအုံနောက်ဆိုရင် Perenelle ကတော့နှလုံးသားခဲ့ပါတယ်။သူမဟာဓာတ်ခလန်းထဲမှာမီးဖိုးရဲ့အပူချိန်ကိုထိညှိုက်ပေးသူစမ်းသပ်မှုတွေကိုစောင့်ကြည့်ပေးသူအဖြစ် Flamel နဲ့အတူတွင်တွဲရှိနေခဲ့ပါတယ်။ပါရီမှာအပြေမထွက်တဲ့အတွက် Flamel ဟာစပိန်နိုင်ငံကဂျူးပညာရှင်တွေကအပြေသွားရှာဖို့ဆုံးဖြတ်ပြီးဖျားဘူးခရီးထွက်ခဲ့ပါတယ်။လမ်းမှာ Master Kenchese နဲ့ဂျူးဆရာဝန်ကြီးနဲ့တွေ့ပါတယ်။ဆရာဝန်ကြီးက Flamel ပြတဲ့ပုံတွေကိုမြင်တာနဲ့ဒါဟာပျောက်ဆုံးနေတဲ့အကြီးရဲ့ချမ်းပဲလို့အံ့ဩသွားပြီး Flamel အထူပါရီကိုလိုက်ပါရန်ဆုံးဖြတ်လိုက်ပါတော့တယ်။လန်ကီတလျှောက်လုံးမှာလည်းလူလျှော့မှတ်တွေကိုတဆင့်ချင်းရှင်းပြပေးခဲ့ပါတယ်။ကံမကောင်းစွာဆရာဝန်ကြီးဟာပါရီကိုအပြန်လမ်းမှာတိုင်ကွယ်လွန်သွားပြီး Flamel ကတော့လူလျှော့မဆက်တွေကိုတီးသွားခဲ့ပါပြီ။1382ခုနှစ်ဇန်နဝါရီလ18ရက်နေ့မှာ Flamel ဟာသူ့ဇနီးရှေမှာပင်ခဲဖြူကိုငွေစင်အဖြစ်လုံနိုင်ခဲ့ပြီးဧပြီလ25ရက်နေ့မှာတော့ရွှေစင်အဖြစ်ပြောင်းလဲနိုင်တဲ့
Philosopher's Stone လို့ခေါ်တဲ့ဓာတ်လုံးကိုအောင်မြင်စွာဖော်ဆက်နိုင်ခဲ့ပါတယ်။သူတို့ဟာယုတ်တရက်အလွန်ချမ်းသာလာပေမဲ့ကိုဂျိုးအတွက်မတုံးပဲစင်ရသားတွေအတွက်ဈေးရုံ14ခုဖျားเจ้า9ခုကိုတိဆောက်လူတဲ့နေပါတယ်။ပါရီမွေကသူတို့နေထိုင်ခဲ့တဲ့အိမ်နေရာမှာဖလာမန်နဲ့ပယ်ရနယ်တို့ဟာဖျားသခင်ရှိမှဒူးထောက်ပြီးဆူတောင်းနေတဲ့ပုံကိုယနေ့ထက်တိုင်မြင်တွေ့နိုင်ပါတယ်ဗျာဒီလိုနဲ့ဗျာနီကိုလတ်ဖလင်မဲလ်နဲ့ပယ်ရီနယ်ရဲ့ခွဲကွာခြင်းဟာသူတို့ရဲ့ဓာတ်လုံးအောင်မြင်ပြီးနောက်နှစ်ပေါင်းများစွာအကြာမှာဖြစ်ပွားခဲ့တာပါ1398ခုနှစ်မှာဇနီးတဲ့ပယ်ရီနယ်ကွယ်လွန်ခဲ့ပါတယ်မှတ်တမ်းချုပ်မှာ1398ခုနှစ်ကုန်ကနီးသို့မဟုတ်1398အစောပိုင်းလို့ဆိုကြပါတယ်ပယ်ရီနယ်ကွယ်လွန်သွားပြီးနောက်နီကိုလတ်ဟာနောက်ထပ်20နှစ်တိုင်လူလောကမှာတူးဒီရှင်တန်ခဲ့ပါတယ်1418ခုနှစ်အရောက်မှာတော့နီကိုလတ်ဖလင်မဲလ်တယောက်ကွယ်လွန်ခဲ့ရပါတော့တယ်မတ်လ22ရက်နေ့မှာသူတေဆုံးကြောင်းတရားဝင်ကြေညာခဲ့တာပါဒါကြောင့်သူတို့နှစ်ဦးကြားကတေဆုံးမှုကွာခြားချက်ဟာ20နှစ်တိတိခဲ့ပါတယ်ဒီ20နှစ်ဆိုတဲ့ကနန်းဟာဖလင်မဲလ်အတွက်တော့အလွန်ထူးဆန်းတဲ့ဂိမ်းကနန်းတစ်ခုပါပဲဗျာဘာလို့လဲဆိုတော့သူဟာအာဘီဟန်စ်စာအုပ်ကိုအဖြေရှာဖို့20နှစ်ကြာခဲ့တယ်လို့စာအုပ်ထဲမှာပါတဲ့အဂိရဲ့ပညာရက်တွေကလည်း20မျက်နှာအတိအကျပဲပါဝင်ခဲ့လို့ပါပဲဗျာဖလင်မဲလ်ကွယ်လွန်ပြီးရာစုပေါင်းများစွာကြာတဲ့အထိလူတွေရဲ့စိတ်ထဲမှာတန်တရားတစ်ခုကဂိမ်းအောင်နေခဲ့ကြပါတော့တယ်တကယ်ပဲသူတည်သွားခဲ့တာလားဆိုတဲ့မိကုံပါဖလင်မဲလ်ဟာအလွန်ချမ်းသာကြွယ်ဝခဲ့သူဖြစ်လို့လူတော်များများကသူဟာသူ့ရဲ့ Philosopher's Stone တက်လုံးနဲ့အဖို့တန်ရွှေတွေကိုအုတ်ဂူထဲမှာပဲအတူမြုပ်နှံခဲ့တယ်လို့ယုံကြည်လာခဲ့ကြပါတော့တယ်19ရာစုပါရီမြို့၏ညာကာတညမှာတော့ဗျာမိုးတီးထန်စွာရွာတော်နေစဉ်တင်ချိုင်းတစ်ခုအတွင်မှာဂေါ်ပြားဖြင့်မြည်ချင်းတူးတန်များစူညံစွာပေါ်ထွက်လာခဲ့ပါတော့တယ်ဗျာ16ရာစုနဲ့19ရာစုတွေမှာအိကိယပညာယူတွေနဲ့ခိုးတူးသမားတွေဟာဒီလူဝက်ချက်ကိုရလူစောနဲ့အုတ်ဂူကိုပထမဆုံးအကြိမ်တိတ်တဆိတ်တူးခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့သူတို့ရှာတွေ့ခဲ့တာကတော့ဗျာသူတို့ဇနီးမောင်နှံနှစ်ယောက်ရဲ့ဗလာကျင်းနေတဲ့အုတ်ဂူအခွင့်ကြီးပဲဖြစ်ပါတယ်။နီကိုလတ်ဖလမဲဟာသူ့ရဲ့နောက်ဆုံးခီးအတွက်ကြောက်တုံးကိုသူကိုယ်တိုင်ထွင်းထူခဲ့ပါတယ်။ဒါပေမဲ့အဲ့ဒီကြောက်တုံးအောင်မှာသူတကယ်ပဲလဲလျောင်းခဲ့ရလားဒါမှမဟုတ်အဲ့ဒီအုတ်ဂူဟာကဘာကြီးကိုသူပေးခဲ့တဲ့နောက်ဆုံးသောလှည့်စားမှုတစ်ခုပဲလားဒါကတော့ဖလမဲရဲ့အုတ်ဂူနဲ့ပတ်သက်တဲ့တမိုင်းအမှန်ပါပဲဗျာဒါပေမဲ့ဒီဇလန်ဟာဒီနေရာမှာပြီးဆုံးသွားတာမဟုတ်သေးပဲ19ရာစု1906ခုနှစ်ဝန်းကျင်မှာပြင်သစ်ဘီယန်လူးစ်14ရဲ့ခရီးသွားအရာရှိဖော်လူကတ်ဟာအာရှာမိုင်းနာယခုသူ့ရဲ့ကြီးဘက်ကိုခရီးထွက်ရင်ထူးဆန်းတဲ့ဂျူဒါယေဗစ်တယောက်နဲ့တွေ့ခဲ့ပါတယ်။အဲ့ဒီလူကဖော်လူကတ်ကိုဖလမဲနဲ့သူ့ဇနီးဟာမတေဇီအီလက်ဆာကြောင့်အသက်ရှင်နေစေဖြစ်ပြီးအိန္ဒိယမှာရှိနေတဲ့ဆိုတဲ့သတင်းကိုကြားသိခဲ့ရပါတယ်။နောက်ထပ်ကောလာဟောလာတွေလည်းထပ်ထွက်လာခဲ့ပါသေးတယ်ဗျာ။19ရာစုမှာပဲထူးဆန်းတဲ့သတင်းကတော့ဖလင်မဲကိုအိန္ဒိယနိုင်ငံကအော်ပရာပွဲတစ်ခုမှာတွေ့ခဲ့ရတယ်ဆိုတဲ့သတင်းတွေသူဟာအသက်ရှင်နေစေဖြစ်ပြီးကဘာအနှံ့လှည့်လည်နေတယ်ဆိုတဲ့မျက်မြင်သက်သေတွေပေါ်လာခဲ့သလိုအရှိတိုင်းရဲ့အဂိယပညာရက်တွေကိုလည်းထပ်မံလေ့လာစီးပူးနေကြတယ်လို့လည်းသတင်းတွေအမျိုးမျိုးထွက်လာပါတော့တယ်ဒီကောလာဟာလာအကြောင်းအာနာပိုင်းတွေကသူတို့ရဲ့အုတ်ဂူတွေကိုပြန်လဲထူးဖော်စစ်ဆေးခဲ့ကြပါတယ်ဒါပေမဲ့ထူးဆန်းတာကအုတ်ဂူကိုဖွင့်လိုက်တိုင်းသူတို့တွေ့ရတာဟာမောင်မဲနေရဲ့ဟာလာဟင်းလင်းပင်တကူပါတယ်ဖလီမန်နဲ့ပယ်ရီနယ်တို့ရဲ့ရုပ်အလောင်းတွေဟာဘယ်စီဘဲဝဲရောက်သွားခဲ့တာလဲဒူးဖော်မှုနှစ်ကျင်ထက်စောပြီးမတော်လောဘအသမားတွေကလက်ဦးမှုရယူကဒူးဖော်ပြီးရုပ်အလောင်းတွေကိုပါဖျောက်ခက်လိုက်ကြသလားဒါမှမဟုတ်ဖလီမယ်တို့ဇနီးမောင်နှမဟာတကယ်ပဲတယောက်ကိုတယောက်ဆောင်ဆိုင်ပြီးအတူတူထွက်ခွာသွားကြသလားဒါမှမဟုတ်မသေးစေးရဲ့အစွမ်းနိုင်ခေတ်အဆက်ဆက်ကိုယနေ့တိုင်းဖြတ်ကျော်နေကြတာလားဆိုလားကတော့ကျွန်တော်တို့ရဲ့မော်ကွန်းတိုက်ထဲမှာထာဝရဘေးဒီအထိကြံရှိနေပါတော့တယ်ဗျာ
ဒါကတော့ဒေါက်တာဟွန်းမြတ်ပြန်လဲဖော်ထုတ်ခဲ့တဲ့နီကိုလတ်ဖလီမန်ရဲ့အစအဆုံးမှတ်တမ်းကိုပြန်လဲတင်ဆက်မှုဖြစ်ပါတယ်ဗျာအားလုံးပဲစိတ်ချမ်းသာကိုကြမှာရှိကြပါစေဗျာအခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကတန်ထွက်တစိမ့်တဒေတာပဲဖြစ်ဖြစ်ခွန်အားဖြစ်စေတယ်ဆိုရင်ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားပြီး notification bell လေးကိုလည်းနှိပ်ထားပေးဖို့ဖိတ်ခေါ်ချင်ပါတယ်ဒါမှသာနောက်မှတင်ဆက်ပေးမဲ့စိတ်ခွန်အားဖြင့်ဓမ္မရတ္တတွေနဲ့ခေတ်တဲ့အမြင်တွေကိုလက်မလွတ်တမ်းနားဆင်နိုင်မှာဖြစ်ပါတယ်။တင်းရဲ့ subscribe တခုဟာကျွန်တော်တို့အတွက်တော့ဒီလိုအနှစ်သာရရှိတဲ့ content တွေဆက်လက်ဖန်တီးဖို့အကြီးမားဆုံးအားစီးတစ်ခွက်ပါပဲ။အားလုံးပဲစိတ်ချမ်းသာကိုယ်ချမ်းသာရှိကြပါစေခင်ဗျာ။